လူတယောက်ကကိုယ့်ကိုလာပြီးတော့မှခုလူကမိရဲ့မကောင်းကြောင်းတွေဒီလူပြောနေတယ်ဆိုပြီးတော့မှလာပြောခဲ့ရင်အဲ့ဒီလူကိုပြန်ပြောရမှာကအဲ့ဒီအကြောင်းတွေပဲပြောတာလားငါမှတခြားသောမကောင်းတဲ့အကြောင်းတွေရှိသေးတယ်အဲ့ဒါလေးတွေပြောမသွားတဲ့အတွက်သူ့ကိုကျေးဇူးတင်ပါတယ်လို့ပြောလိုက်ပါပြီးတော့ငါသူ့ကိုစိတ်မဆိုးပါဘူးဆိုပြီးတော့မှပြောလိုက်ပါအဲ့ဒါဆိုရင်ကိုယ်စိတ်ထဲမှာပျော်ရွှင်မှုတွေစိတ်ချမ်းသာမှုတွေရလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့စိတ်တည်ဆူဒေါသတွေဖြစ်ပြီးတော့မှငါရဲ့မကောင်းကြောင်းတွေဒီလိုပဲပြောနေသလားဆိုပြီးတော့မှပြဿနာရှာနေမယ်ဆိုရင်ပြီးမှမဟုတ်တော့ဘူးချစ်ရတာပူလောင်ခံစားရတယ်ဆိုရင်လောကမှာအချစ်ဘယ်နေရာမှမရှိတော့ဘူးအချစ်နေတွေကိုတိပြီးတော့မှမပြောမရှင်ဖြစ်တာထက်ဘာမှမသိပဲအယူတယောက်လိုပျော်ရွှင်နေတာကပိုဆိုးပါတယ်။ဒီတော့အခြေအနေတွေကိုသိအောင်လုပ်ပါ။ဒုက္ခတွေပဲရည်တွက်မနေပါနဲ့။ပျော်စရာတွေကိုလည်းရည်တွက်ကြည့်ပါဦး။ကလေးတွေနဲ့နေလိုက်ခြင်းဟာကိုယ့်ရဲ့စိတ်ကိုပို့ပြီးတော့မှပျော်ရွှင်စေတယ်။ကိုထိချုပ်လို့မရတဲ့ပြင်ပကအရာတွေကိုတံမိုးထားလေလေကို့မှာရှိတဲ့အရာတွေကိုထိန်းချုပ်ဖို့ခက်လေလေပဲဘဝကိုမကောင်းတဲ့ဘက်ဥတီပြီးတော့မှဆွဲခေါ်နေတဲ့လူအုပ်ကြီးတစုနဲ့အတူနေတာထက်ဆိုင်ရင်တည်ငြိမ်ရင့်ကျက်ပြီးတော့မှမိခိုအားကိုးလို့ရတဲ့သူတယောက်ထဲနဲ့နေရတာကဘူကောင်းပါတယ်ထိန်ချုပ်လို့မရတာတွေကိုထိန်ချုပ်ဖို့ကြိုးစားနေခြင်းကနာကျင်ခံစားရမှုတွေကိုဖြစ်ပေါ်စေတယ်။ဒီတော့ဥပ္ပခါပြုတ်လိုက်ပါ။ဥပ္ပခါပြုတ်လိုက်ခြင်းကကိုယ့်ကိုစွမ်းအားတွေပိုရှိလာစေတယ်။ကိုယ့်ကိုယ်ကိုဆရာလုံနိုင်တဲ့သူ၊ကိုယ့်ကိုယ်ကိုအပေါ်မှာဆရာတစုဖြစ်တဲ့သူဟာလွတ်လပ်ခြင်းကိုရမယ့်သူပဲ။တယောက်တည်းနေတဲ့သူကိုလည်းအထီးကျန်နေတဲ့သူလို့ပြောလို့မရတယ်လို့လူအုပ်ကြီးနဲ့အတူတူရှိနေတဲ့သူကိုလည်းအထီးကျန်မဆန်တဲ့သူလို့ပြောလို့မရဘူးတိုးတက်ခြင်းယူသွတ်မှုတွေနဲ့ပဲနေပါဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများသာဖြစ်ပါတယ်ကျွန်တော်ရဲ့ငယ်ရီနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရစေဖို့ကျွန်တော်ဆုတောင်းပေးပါရစေ။ကျွန်တော်တော့ကုညာလင်းအောင်ပါ။